လေးလို့တော့မပြီးနိုင်တော့ဘူး။ကိုကြီးကမနဲ့ဖဲကျမကျမလောက်ဝဲအမေရန်ကောင်းတယ်ပြီးရင်ဒီကားထဲမှာဆိုအစတော့ကအမေကိုပါရိုက်တဲ့စီလေးပါ။အဲ့လိုဆက်ကြည့်အဲ့လိုမျိုးအဲ့ဒီပါဖြုတ်လိုက်ရတယ်ပေါ့နော်အမေကိုအဲ့လိုဟိုခိုင်းတာတွေဘာတွေပြည့်သွားအမေနဲ့ပတ်သက်ရင်သူမကြည်ဘူးအဲ့လိုဖြစ်တာတွေရောနော်အဲ့လိုကြောင့်အဲ့လိုစင်းနေအများကြီးဖြုတ်လိုက်ရတဲ့နှမျိုးကောင်းပါတယ်ပေါ့ထိအောင်တော့မရဘူးပေါ့နော်မေကတော့အဲ့မှလည်းမေကလုံးလက်ဆမ်းပါလက်ဆမ်းပါအေးစေးပါတမိဘာတွေဖြစ်နေရတော့ကြီးဟောမေဟောကတော့ကတော့အဲတော်တော်တော့တောင်းပန်ရတယ်ဟောအရင်အာနာလေးကွာဒီတိုင်းတော့အမေနဲ့တယောက်ဆောင်လို့စကားကြိုက်ရင်ကိုတောင်းပန်နေရဆိုဟောမေဟောရှူမဲဆိုသူ့ဘဝတစ်ခုလုံးကိုတာဝန်ရှူမဲဆိုရင်အသိစိတ်နဲ့ကျွန်တော်လက်ထပ်ခဲ့တာပါဗျာကိုစိုးတဲ့အရင်ရခေါ်တယ်ကိုစိုးတဲ့ကတော့တကယ်အာကျွန်တော်ထက်ကိုကျွန်တော်ထက်ကိုသူကအငြိမ်လို့ရတာပေါ့နော်ကျွန်တော်ဒီကားအစတော့ကဆိုလို့ရှင်လဲအာလူတွေပြောနေကြသလိုပေါ့ပောက်ကွဲတယ်အငြိမ်နဲ့ကျွန်တော်နှစ်ခုရွေးတယ်နှစ်ခုရွေးတဲ့အချိန်မှာကျွန်တော်ဒီအာအဲ့လိုသွေးအေးအေးနဲ့အငြိမ်လေးလှုပ်ကြည့်ချင်တယ်ပေါ့နော်လှုပ်ကြည့်ချင်တယ်ဆိုရင်မအဆက်နဲ့တော့ပြောကြည့်ရဲပြောကြည့်ချင်မှအဆက်ကကြတော့အာအမကျွန်တော်ကကြတော့ဒီပောက်ကွဲတာလေးလှုပ်ချင်တယ်ပေါ့နော်ပောက်ကွဲမိမတယောက်ရဲ့ဖူလောင်မှုသွေးအေးမနေနိုင်အောင်ကိုသူလောင်ထွက်နေတာလောင်ကျွမ်းနေတာအဲ့လိုမျိုးလေးဘာလို့လဲဆိုတော့ခေါ်တာပါတဲ့အတွက်ကြောင့်သေးအေးလို့အစ်စ်မပြေဘူးဆိုပြီးတော့အာဒါညှိယူကြရပါတော့ကျွန်တော်ကြောက်လည်းအဲ့လိုသေးအေးနဲ့မျက်နှာမှာတိတ်မပေါ်တဲ့အမူအရာမျိုးမျက်လုံးမဲ့အဓိကသွားတဲ့ဟာလေးသွားချင်မိမဲ့အာဒီပေါ်မှာသူလည်း try me ခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်လည်းသူ try နဲ့အတိုင်းပဲပုံလိုက်ညှိပြီးတော့အကောင်းဆုံးကြိုးစားပြီးခဲ့တယ်ပေါ့အဲ့တော့ဒီကြိုးစားမှုရလက်ကလေးကလည်းလက်ရှိတော့ထရေလာနဲ့တင်ပြည်သက်အတိမပြူရလေးကိုဝတ်သားပါရဲလို့ပေါ့ဒါလေးလို့တော့မပြီးနိုင်တော့ကိုကြီးဦးမနဲ့ဖဲကျမကျမလောက်ဝဲဟုတ်တယ်အမေကိုအရင်အားနာလို့လေအမေကဟိုအရင်ကျွန်တော်ကိုလူပြိုလေးကကျွန်တော် MRT 4 Forever Group မှာကျွန်တော်တို့ကိုလူပြိုစီးရွက်ရိုက်ရအမေတို့နဲ့အော်ဒါအောက်ထပ်ပြန်တက်တဲ့အခါလေးပေါ့နော်အမေတို့တသက်ညောင်းတဲ့အခါလေးဆိုတော့ဒီမှာလည်းပြန်တွေးရတယ်တွေးရတဲ့အချိန်ကအမေကတော့တွက်လန့်နေပဲအမေကိုလည်းမန်းတယ်အမေရပါဆိုတော့အရန်ကောင်းတယ်ဒါပေမဲ့ကျွန်တော်တို့မှာဘာနှမျောစရာရှိလဲဆိုရင်ဇလတ်ကျွန်တော်ရိုက်နေတော့ဗာချူပါလို့ကိုရိုက်လိုက်တဲ့ဟာရှိရဲ့အဲ့ဒါတွေကဇလတ်မှာသွားရင်အဆက်ဆက်တွေသွားဖြစ်နေတဲ့ခါကျတော့တကယ်ယုံကြည်ကားရဲ့ duration နဲ့သွားတဲ့ခါကျမလောက်တော့ကျွန်တော်တကယ်ဖြတ်ချလိုက်ရတဲ့အချိန်မှာတန်မိုးစင်းအဓိကစင်းတွေပဲထဲတော့ဖြည်းဖြည်းလေးနဲ့သွားရမယ်ဟာပါမလာဘူးအရန်နှမျောဖို့ကောင်းတယ်ဒီထဲမှာဆိုဘူးဘူးတော့မရကားလို့ဆိုလို့ရှင်လဲစင်လီတို့နီနီတို့ပေါ့နော်သူတို့ site တွေဆိုလို့ရှင်အများကြီးပဲပါတာတကယ်ဆိုရင်အဲ့ကိုဖြုတ်ချလိုက်ရကျွန်တော်တို့ duration ရုပ်ရှင်တကားသာပဲဖြစ်နေတဲ့အတွက်ကြောင့်ပေါ့နော်တကယ်လို့ကျွန်တော်တို့မျောလင့်တာကတော့အဲ့အလေးပြန်ပြဝင်ရမယ်ဆိုသိကောင်းပါပေါ့ဘာလို့လဲဆိုတော့တကယ်နှမျောစရာကောင်းတာက fortune design တွေရတယ်အများကြီးမြင်တွေ့ရအောင်မှာကျွန်တော်စင်သင်းသင်းကိုလုံးဝမထက်ပါဘူးဆိုတာလေတကယ်ဟိုအပီပီကိုကြိုးစားပြီးသားကြတာဆိုတော့ကျွန်တော်တို့ဒီကားကြည့်လို့ရှိရင်ကျွန်တော်တခုပြောနိုင်တာကကျွန်တော်တို့အိုင်တင်နေတိကျဆောင်နေကြိုက်တာမကြိုက်တာခဏထားဒါကြည့်ရတယ်ဒီကောကျိုးဒီဇိုင်းတွေရိုက်ချက်တွေကြည့်ပြီးတော့တန်တယ်ပြောရတယ်တန်တယ်အရန်တန်တယ်အမေအရန်ကောင်းတယ်ပြီးရင်ဒီကားထဲမှာဆိုအစတော့ကအမေကိုပါရိုက်တဲ့စီလေးပါအဲ့လိုဆက်ကြည့်အဲ့လိုမျိုးအဲ့ဒီပါဖြုတ်လိုက်ရတယ်ပေါ့နော်အမေကိုအဲ့လိုဟိုခိုင်းတာတွေဘာတွေပြည့်သွားအမေနဲ့ပတ်သက်ရင်သူမကြည်ဘူးအဲ့လိုဖြစ်တာတွေရောနော်အဲ့လိုကြောင့်အဲ့လိုစင်းနေအများကြီးဖြုတ်လိုက်ရတဲ့နှမျိုးကောင်းပါတယ်ထီအောင်တော့မရဘူးပေါ့နော်မေကတော့အဲ့မှလည်းအမေကလုံးလက်ဆမ်းပါလက်ဆမ်းပါအေးစေးပါတမိဘာတွေဖြစ်နေရတော့ကြီးဟောမေဟောကတော့အဲတော်တော်တော့တောင်းပန်ရတယ်ဟောအရင်အာနာလေးကွာဒီတိုင်းတော့အမေနဲ့တယောက်ဆောင်လို့စကားကြိုက်ရင်ကိုတောင်းပန်နေရဆိုဟောအစားဆိုအဆက်ကအဲ့လိုမျိုးကဖုံးကွက်ထားခြင်းနဲ့တဲ့ဖုံးကွက်ထားခြင်းနဲ့ဆိုတာကိုယ်ကိုတန်မိုးထားပြီးရိုးပေးရလဲဟုတ်တယ်နောက်တစ်ခုအနေနဲ့ကျတော့ကျွန်တော်ကာမဆိုမြင်တဲ့အတိုင်းပဲဒီမှာဆိုလို့ရှိရင်ယုံကြည်ကြရတာထိတ်တန်းမင်းသားမင်းမီးနဲ့အပြိုင်ဆိုင်တက်နေတဲ့အချိန်မှာကိုရီကာမဝိတ်ကနည်းနည်းနည်းတဲ့ဝိတ်နေရပါပါနော်ဝိတ်နေရတယ်ပါတယ်ဆိုတော့ကျွန်တော်တို့အကောင်းဆုံးကြိုးစားထားကြတယ်ကျွန်တော်တို့ဒီ attention ဆိုပေမဲ့ attention ဆိုရင်ပြောရင်ရိုင်းမလားပါနော်ဒီလိုမျိုး marketing လေးတစ်ခုအနေနဲ့ကျွန်တော်လုပ်ချင်တယ်လုပ်ချင်တယ်ဆိုတော့ဒီဖွက်တာလဲဖွက်ထားတာပေါ့တချို့ကကျွန်တော်အမေလည်းအင်တာဗျူးတစ်ခုမှဖြေလိုက်ပြီးတော့တိပါတယ်လေလည်းရှိရဲ့ချွေကြလည်းနောက်ကြောကြည့်ရတယ်ကိုယ်မမိပေးနေတဲ့ပြဿနာတွေရှိတော့တိကြရဲ့ပေါ့နော်ပြီးရင်ရိုက်ခွင်းမှလာကြည့်ရတဲ့လူတချို့ကလည်းမြင်နေကြဆိုတော့ချွေကြအသေးရပါပေါ့နော်ဘလို့ဖုံးနေရလဲဘလို့တော့ကြီးကျယ်မြင့်မြတ်နေလို့လဲဆိုမှဖြစ်တော့ကိုယ်လည်းအရင်တော့အနေကျုံပါတယ်ဒါပေမဲ့ဟိုတစ်ဖက်ကလည်းကိုယ်တန်မိုးထားတဲ့အနေနဲ့ဖုံးကွယ်ပေးတာပေါ့နော်အဲ့လိုသူမြတ်သူအတွက်ကဘာတစ်ခုလို့အဲ့လိုမျိုးခံစားနေရပါပေါ့နော်အကောင်းဆုံးသူလှုပ်ချင်တဲ့ဆန္ဒကိုအကောင်းဆုံးကြိုးစားပေးခဲ့တယ်ဆိုတဲ့ feeling လေးရှိရပါပေါ့ကိုလည်းအဲ့လိုပဲကိုလှုပ်ခွေရအောင်သူအများကြီးကြိုးစားပေးတယ်ဒီစိတ်ထိတ်ထုတ်လို့ရရပါပေါ့နော်ဒီ
ชาลิอุ้งจีรุติชาพี่อ้อพี่รอและขนาดย้ายจูซาปีเดียวพอตัวแกจูซาไหนเงี้ยตัวตัวเราอะไรมีพี่อ้อรับบ่ไอ้ประมาณจันทร์เราเว้ยเนี่ยตัวจางที่ยาลีดีรอพงเวพี่เดียวเนาะแต่แม่กูทวีลานี่เรื่องสุดเราจันทร์เรายังเปล่าเราเนาะบอกเลยว่าจันทร์เราการทัวร์ลาเป็นแม่ไว้ไม่ใช่แค่จารอลาไม่ใช่มาเลยสุดเลยอะไรมีสุดเราดีทวีลามาเลยสักการ์ตัวเลยสับปีโร่ประเทศตัวเจ้าลูกปีนั่งเนาะแต่แกลาจีนเลยตุยมาวานเนาะทำไมเราไม่ช่วยบอกเนาะเชื่อมาสิเลยไม่ต้องมีจีนย้ายว่าเว้ยกูยังสิ่งใหญ่เลยสิ่งที่แค่จารอลากองทัพจูซาแกจ้าบอกดีกว่าไม่มีกูยังสั่งจีนเที่ยวเช้าหมดแต่ว่าจะคุ้มลงกองหรือว่าแต่ที่แม้จะเป็นล็อกเอาท์มองในลูกเราเนาะที่อาสุริชเลยเปรียบกับมีแต่เป็นล็อกเอาท์มองมีเราตัวพาลุตเป็นในวิสุงที่เนี่ยไม่ได้มีวิสุงวิทาเลยเนี่ยไอ้เราจะนอนพิอเมสุเนาะไปกามาลาจิบาล